ကျွန်တော်တို့မောင်နှမနဲ့ရောက်လူချင်းတွေကိုအရှင်ပြအောင်ဆိုပြပါမယ်အရှိကိုအရှိတိုင်းဆိုရဆင်းလေးပါအားလုံးလည်းကြားဘူးချင်းကြားဘူးပါလိမ့်မယ်နားစင်ပါ